မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာဗီရာညချောင်းမှုစီဌာနမှာ2024ခုနှစ်ဖေဖော်ဝါရီလ13ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များကတော့နေပြည်တော်မှာ34ဒီဂရီဆက်စီယပ်63ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ36ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆက်စီယပ်97ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးရုံမှာဖန်ရရှိရပေါင်းရောင်ကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လောအရှေ့တောင်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွက်နေပြီးကြံဘင်္ဂလားပင်လောမှာတိမ်ရတဲ့အတင်ဖြစ်ထွက်နေပါတယ်မြန်မာနိုင်ငံဘက်ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွက်နေပြီးကြံဒေသတွေမှာတိမ်ရတဲ့အတင်ဖြစ်ထွက်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လောအချိန်ဒီမှာကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လောအရှေ့တောင်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွက်နေပြီးကျမ်းမင်္ဂလာပင်လောမှာတင်ရတဲ့အတင်ဖြစ်ထွက်နေပါတယ်မြမပင်လဲပင်မှာလိုင်းနေငယ်မှာလိုင်းအတင်တင်ရှိပါမယ်လိုင်းမြင်မှာမြမကယ်ရတဲ့ဆောင်နဲ့ကမ်းလွန်ပင်လဲပင်တို့မှာ၄ပင်မှာ9ပင်ကန်းရှိနိုင်ပါတယ်မနက်ဖြန်မှုတဲ့ချိန်အထိခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြောင်းမိုးနေငယ်ထစ်ဆောင်ရနိုင်ပြီမကွေတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအင်းရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်ရင်တင်အတင်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတဝိုင်းအတွက်မနက်ဖြန်မှတဲ့ချိန်အထိမိုးလေဝသခြေနေခံမှန်းချက်မှာတိမ်ရင်တင်အတင်ဖြစ်ထွန်းပါမယ်အနည်းဆုံးအချိန်မှာ16ဒီဂရီဆက်စီယပ်67ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နီးတွားအတွက်မနက်ဖြန်မှတဲ့ချိန်အထိမိုးလေဝသအခြေအနေခံမှန်းချက်မှလည်းတိမ်အထင်အထင်ဖြစ်တော့မှာမယ်အနည်းဆုံးပူချိန်မှာ20ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နီးတွားအတွက်မနက်ဖြန်မှတဲ့ချိန်အထိမိုးလေဝသအခြေအနေခံမှန်းချက်မှလည်းတိမ်အထင်အထင်ဖြစ်တော့မှာမယ်အနည်းဆုံးပူချိန်မှာ16ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်